ကျမနာဆောင်ဝင်ရတယ်ရှင်ရှင်သွားကြည့်အောင်ရှေ့သန်းနောက်ဆက်မယ်ဆိုလို့ရှင်ကျမဒီဆက်စပီးပြီးခဏမှာမဟုတ်ဘူးဒီမျိုးနဲ့ရဲတဲ့ကန်းဆိုတာလေကိုလိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နေရဲနေတော့တော်တော်ရင်းနေနေပြီဘယ်လုံးဆုံးသွေးတာတညာပေါ့မနေ့ကျတော့လက်ပိတ်နဲ့မဟုတ်လေးစားပြန်ထွက်လာတော့ရှင်ချစ်တယ်ဟယ်လို ရှေ့ရနာရှိတော့ဘဝချင်းနန္နာစကြဝဠာနန္နာသရဝါတို့ဘယ်ရကြလဲအေးကြံကြပါစေအကောင်ကြီးတော်တော်များရရဲ့ဟင်ဘာဖြစ်လို့ကြလဲဘာလို့ရမယ်မသိတော့မင်းတော့လိုက်နေတာတွေကွာဘာလို့မသိတော့ဘူးတရဲတွေကိုလိုက်ဖမ်းပေးနေတယ်ဆိုပြီးလိန်စားနေတဲ့ဆရာထင်ကျော်စောလို့ခေါင်းစဉ်တက်ပြီး online မှာဖြန့်လိုက်ရောဟင်ဒီကောင်ဒါတော့တောင်ဖြစ်နေပြီလားကွာဒီကောင်ပေါ်ပေါ်တင်တင်လှုပ်စားနေတာ ချင်းကြောစောဖြစ်ခဲ့တာမလားမိမဖြစ်လို့ကိုစီကိုမလာခဲ့တာရှင်ကျမကိုမေ့ထားခဲ့တာကြာပြီမဟုတ်လားမေးမအောင်ချစ်တယ်ဆိုတာတလုံးနဲ့ကြာမှာမသိရရတာကျမကအတမခံခဲ့ရရင်ပေါ့